အခွေးမျိုးကလလပလဖောင်ဘေးကတပ်ပင်ရရှိတဲ့မြက်ွက်လက်လေးမှာညနေ3နာရီနဲ့5နာရီကြာအချိန်ဆိုရင်ကလေးငယ်တွေရဲ့စာအံတန်းနဲ့ဒိုင်းဒူကပြားစုစုံကိုကြားရမှာဖြစ်ပါတယ်အဲ့ဒီကလေးငယ်လေးတွေကတော့ရေသံဘူးကောက်ကော်ကောက်အမိုက်ကောက်ပုံစံအမျိုးမျိုးနဲ့လမ်းမလမ်းကြားတွေပေါ်မှာကျင်လည်ကျဆောက်နေတဲ့ကလေးငယ်လေးတွေပါအခုတော့သူတို့လေးတွေစာသင်ကျမ်းနေကြရပါပြီသူတို့တွေစာသင်ကျမ်းပွင့်ရအောင်မကွေးတောက်သူကျောင်းသားများကစူပေါင်းဖန်တီးပုံပေါ်ခဲ့တာပါကလေးငယ်လေးတွေစာသင်ကျင်လာအောင်လက်လံစည်းရုံးခဲ့သလိုမိဘတွေရဲ့ခွင့်ပြုချက်ရအောင်လဲကြိုးစားခဲ့ကြပါတယ်လမ်းတော်ကလေးတို့ရဲ့ပလက်ဖောင်းစာသင်ဝိုင်းတို့အမိပေးထားတဲ့သူတို့ရဲ့ကျောင်းကလေးကတလာခွဲသက်တမ်းရှိခဲ့သလိုအောင်မြင်မှုတွေလည်းရနေပါပြီဒီကျောင်းလေးရဲ့ပုံရိပ်ကိုပုံဖော်ခဲ့တဲ့များတွေကတယောက်ဖြစ်တဲ့မကွေးတောက်သူကျောင်းသားကိုကျော်ဖြိုးတီစဉ်ထိုက်ကသူ့ရဲ့စိတ်ကူးပုံဖော်ခဲ့ပုံကိုပြောပြပါတယ်ဒီကလေးတွေကလမ်းပေါ်ရောက်နေတဲ့ကလေးကြီးပါပဲဟိုလိုမျိုးတချို့ကမကြည့်ရဘူးချွတ်တယ်တဲ့ကလေးတွေကနော်အဲ့လိုကလေးကိုစာသင်မှုအတွက်နည်းနည်းလေးစိတ်ကူးတော့ကျွန်တော်ရရှိတယ်အခုသိမ့်မကြခဲ့ပါပဲကျွန်တော်တို့တောင်းနေပေါ်ပြစ်သွားတာပါဗျာနော်အခုဖွဲ့စည်းနေရတော့တက္ကသိုလ်ကျောင်းသားကြီးပဲကျွန်တော်တို့ကဖွဲ့စည်းတာပါတချို့တကယ်တကယ်ချင်းတွေလည်းလာရောက်ကူညီကြပါတယ်ဟုတ်ကဲ့အဲ့ဒီနေရာကတော့ကျွန်တော်တို့အဖွဲ့ဝင်နေပေါ့ဖွဲ့ဝင်တော့ကျွန်တော်ပေါင်ဝင်ချင်းတစ်နှစ်100နုံးနဲ့တစ်လောက်3000ဖြည့်ပေးကြပါခင်ဗျဟုတ်ဟုတ်အဖွဲ့ဝင်ကတော့ဒီလိုတော့ခမန်းလိုတော့ခမန်းကြီးပေါ့20 30လောက်တော့ရှိရခင်ဗျဟုတ်အကောင်းဆုံးနဲ့ရည်ရှိပါအောင်ကျွန်တော်တို့စောင့်ရတော့မှာပါဟုတ်ကြောဒီကလေးရဲ့စိတ်လေးကြမ်းတဲ့နေရာစိတ်တွေသူတို့နုညံ့သွားအောင်သူတို့ရဲ့ဝင်နေတဲ့သူတို့ထဲမှာဝင်နေတဲ့စိတ်အိုင်းတွေလည်းကြောက်ပြီးတော့သူတို့ရဲ့အသိဉာဏ်တွေပွင့်လင်းမယ်နောက်ပြီးတော့သူတို့အသက်မဝမ်းကြောင်းအတွက်လမ်းတွေပွင့်ပါပါခင်ဗျကျွန်တော်အဲ့လိုမျိုးအထိရွယ်တော့ထားပါရဲ့ကလေးတွေစာသင်ကျောင်းလုံးတွေမကားပါဘူးဖျားသွားပန်းချံသွားစူပေါင်းသွားလာပေါင်းသိမှုပုံစံနဲ့လည်းကလေးတွေရဲ့ပျော်ရွှင်မှုနဲ့စစ်ခွန်အားတွေကိုမွေးမြူကြပါတယ်အဲ့ဒီလိုလေ။ဒါလေးတင်ပြီး။စာလေးတင်ပြီး။ဟိုကအေးစီလိုဒီလိုတင်ပြီး။စနေကနေဦးနေကျဖရားရပါလိုက်ပြီ။စနေနေ့ပိုင်းတော့။မနေ့ကဆိုကသူတင်တဲ့ကြောင်းလိုက်ပြန်။စာတင်ကြဖို့ပေါင်းစုခဲ့တဲ့သူတို့ဖွဲ့ရဲ့ကြီးမားဆုံးမျှော်လင့်ချက်ကပညာတင်တဲ့တိုင်းမှာဒီကျောင်းကလေးကိုမြန်မြန်စွာတည်ထောင်နိုင်ဖို့ပါ။